နိုင်ငံရဲ့မမြမတဆက်ဆံရေးနဲ့တရုတ်ကိုရုရှားမိခိုမှုအကြောင်းတို့ကိုပြောဆိုခြင်းဖြင့်အနောက်အုပ်စုဟာရုရှားနဲ့တရုတ်တို့ကိုတတ်ရှုံရန်ကြိုးစားနေရလို့ AB လေးရဲ့တွင်ထုတ်ပြန်ခဲ့တဲ့အင်တာဗျူးမှာရုရှားနိုင်ငံသားရေးဝန်ကြီးဆာဂေးလာဗရော့စ်ကပြောကြားပါတယ်။ဥရောပသမဂ္ဂ EU ရဲ့ရုရှားကိုရန်လိုတဲ့သဘောထားကြောင့် EU ဟာရုရှားကိုရှုံးနေရဆိုတဲ့အသေးပေတက်ရောက်ကြောင်းလာဗရော့ကအဂရူမန်တီသတင်းဝက်ဆိုက်ကိုပြောကြားခဲ့ပါတယ်။ရုရှားဟာလိုအပ်လာပါကဥရောပကိုတင်းမာတဲ့ပုံစံနဲ့ဆက်ဆံရေးရည်ရထားတယ်လို့၎င်းကပြောကြပါရယ်လူငယ်လာကရုရှားခေါင်းဆောင်ဗလာဒီမာပူတင်နဲ့တရုတ်သမ္မတရှီဂျင်းပင်တို့ရဲ့ဆယ်နှစ်ကြာဆွေးနွေးမှုဟာမော်စကိုနဲ့ပေကျင်းတို့ရဲ့မဟာဗျူဟာမြောက်မိဖက်ကိုတည်တံ့အားနဲ့နှစ်ဦးနှစ်ဖက်ပါဝင်သောအခြေအနေထက်ကျော်လွန်တွန်းပို့ခဲ့တယ်လို့လာဗရော့စ်ကပြောကြားခဲ့ပါရယ်ယူကရိန်းအထူးစစ်စင်ရေးလို့ရုရှားကပြောဆိုတဲ့အထူးစစ်စင်ရေးတွင်ရုရှားဟာစစ်မြေပြင်အသာစီရမှုများရရှိရန်ရုန်းကန်နေရချိန်မှာပူတင်နဲ့ရှီတို့ဟာ၎င်းတို့ရဲ့မလ2021ရဲ့တွေ့ဆုံမှုများအတွင်တွင်ခင်မင်ရင်းနှီးမှုကိုဝင်ဟားခဲ့ကြပြီးစစ်ရေးနယ်ပယ်အပါအဝင်ပုံမှုနှိစက်တဲ့ဆက်ဆံရေးများကိုကတိပြုခဲ့ကြပါတယ်။အနောက်နဲ့ယူကရိန်းတို့ကကျူးကျော်မှုကိုနှေးချေခြင်းနဲ့သက်ဆိုင်တဲ့နိုင်ငံသိမ်းပိုက်မှုအဖြစ်ရှုံချခဲ့ကြပါတယ်။သဘောတူအဝါအဖြစ်ကျွန်တော်တို့ဟာတနိုင်ငံရဲ့အခြေခံအကျိုးစီးပွားတွေကိုကောက်ွယ်ရမှာပကုံးချင်းရှင်ရဖို့ရဲဘော်ရဲဘက်စိတ်နဲ့လိုလားမှုတို့ရှိထားပါတယ်လို့၎င်းကသက်တီသတင်းဌာနကိုပြောကြပါတယ်။ပူတင်ကယူကရိန်းနိုင်ငံအတွင်းသို့စစ်သားထောင်ပေါင်းများစွာမဆေးလွတ်မီသတင်းပတ်အနေငယ်အလို2022ခုနှစ်အစောပိုင်းလောက်တွင်တရုတ်နှင့်ရုရှားတို့ဟာအကန့်အသတ်မရှိမိဖက်သဘောတူစာချုပ်ကိုလက်မှတ်ရေးထိုးခဲ့ကြပါသည်။တရုတ်ကပူတင်ရဲ့ဆုံးဖြတ်ချက်ကိုဝေဖန်ခြင်းအားလက်ဆောင်ခဲ့ပြီးယူကရိန်းအတွက်ငြိမ်းချမ်းရေးစီစဉ်ကိုပြောကြားခဲ့ပါသည်။ရုရှားနဲ့တရုတ်တို့ရဲ့မများတာတဲ့ဆက်ဆံရေးများနဲ့ပတ်သက်ပြီးပြောဆိုမှုများကိုမခင်မင်တဲ့နိုင်ငံများကပုံကြီးချက်ပြောဆိုနေသည်မှာကြားပြီးလို့လာဗရော့ကပြောကြားပါသည်။ဒါဟာကျွန်တော်တို့ရဲ့အောင်မြင်မှုတွေကိုဖျက်ဆီးဖို့နဲ့ရုရှားနဲ့တရုတ်တို့ရဲ့ခင်မင်ရင်းနှီးမှုကိုတတ်လျှော့ဖို့ကြိုးပမ်းမှုတစ်ခုအဖြစ်ကျွန်တော်တို့ရှုမြင်ထားပါတယ်လို့ရုရှားနိုင်ငံသားရဲ့ဝန်ကြီးကပြောကြားပါတယ်။မှိုင်းနေတဲ့ယူကရိန်းအစိုးရထံလက်နက်များနဲ့နှီးပြဆရာများကိုပတ်မိုးပေးခြင်းအပြင်ယူကရိန်းအတွက် EU ပံ့ပိုးမှုကြောင့် EU ရဲ့ရုရှားနဲ့ညံပြင်းတဲ့ဆက်ဆံရေးဟာ EU ကိုယ်တိုင်ဖန်တီးနေတဲ့ကိစ္စဖြစ်တယ်လို့ဆိုပါတယ်။ EU ဟာရုရှားကိုရှုံးသွားပါပြီ။ဒါပေမဲ့ဒါဟာသူ့ပြစ်ကြောင့်ဖြစ်ရတာပါ။ EU ဖွဲ့ဝင်နိုင်ငံတွေနဲ့ EU ခေါင်းဆောင်တွေအနေနဲ့ရုရှားကိုမဟာဗျူဟာမြောက်ရှုံးနေပြီဆိုတာကိုပြုပြင်လင်းလင်းကြေညာဖို့လိုနေပါတယ်လို့ဆိုပါတယ်။